နိုင်ငံတကာနယ်မှာမြမရေချင်းမှုကိုပြသခွေရလို့ဝန်တာနေတဲ့အဆိုတော်မိချစ်သက်မင်္ဂလာပါရှင်ဒီမနာမည်ကတော့မိချစ်သက်ပဲဖြစ်ပြီးဆိုတော်တယောက်ဖြစ်ပါတယ်ယခုမှဒီမကအထိုင်းမှာကျင်းပတဲ့ International Ramayana Festival မှာဝင်ရောက်ဖျော်ဖြေခဲ့တာပဲဖြစ်ပါတယ်ဒီမကနောက်ဆုံးနေ့လေးမှာမြန်မာနိုင်ငံကိုစားပြုနေတဲ့မြန်မာနိုင်ငံတပင်စီယုံဖို့ကနေပြီးတော့ Ramayana စက်တော်ထက်ကကောင်းနှုတ်ချက်တွေတမင်လိုက်ခံလေးတော်တင်ခံမေတီတာတမင်လေးကိုမြင်တဲ့အခါမှာရာမကတမင်ကိုလိုက်တဲ့ခံများကိုဖျော်ဖြေသွားမှာဖြစ်ပြီးသူမကရာမစက်တော်ထက်မှာပါဝင်တဲ့တချင်းကြီးတွေနဲ့ဖွဲ့တချင်းတွေဖျော်ဖြေပေးရတာပဲဖြစ်ပါတယ်သူမကဆိုင်ဝိုင်းကြီးရှိမှာခက်ခက်ညံ့ညာနဲ့မြမဆိုရကိုကိုယူဝစ်ကြွားစွာနဲ့နိုင်ငံတကာလှည့်မှာဖျော်ဖြေရတာရန်လက်ကိုယူပါတယ်ဆိုပြီးပြောခဲ့ပါတယ်သူမကတိတက်ဖျော်ဖြေရတာမျိုးမဟုတ်ပဲသူမကဆိုင်ဝိုင်းကြီးနဲ့ဆိုနေပြီးစတိတ်ပေါ်မှာကပြနေကြတာပဲဖြစ်ပါတယ်သူမတို့ကငါးပုံဖျော်ဖြေပေးရပြီးပထမဆုံးသူမတို့ဖွဲ့ရဲ့ဖွဲ့တချင်မင်္ဂလာဩဘာအဖွဲ့ရဲ့တချင်ကြီးနဲ့မော်ယုံနီပန်းမြိုင်လေးမော်ရူဟေမာကီတာတချင်ကြီးတွေပဲဖြစ်ပါတယ်ရာမယာနောဆက်တော်ကြီးကသူမတို့ရဲ့အဖိုးတွေအမေတွေလက်ထက်မှာကလေးကသူမရဲ့မိခင်ဖြစ်သူကရာမယာနမှာတမင်လဲကဖို့တို့မေတီတာလဲကဖို့ရာဖြစ်ပြီးအဖိုးဖြစ်သူဟာဆိုရင်လည်းလက္ခဏာကဖို့တို့ရာမယာနဆက်တော်ထဲကဘိုးတော်နေရာမှာကဖူရာဖြစ်ပြီးသူမရဲ့အဖိုးဖြစ်သူဟာဆိုရင်တိရိယာမမျိုးနဲ့ဝင်တွေပဲဖြစ်ပါတယ်။သူမကသူမရဲ့အဖိုးဖွားတွေအမေရိယိုးရာဆင်ဆက်ထိမ့်သိမ့်လာတဲ့ယာမယာနဆက်တော်ကြီးမှာသူမကမျိုးဆက်တဲ့နေနဲ့တရောက်တနေရာကနေပါဝင်ထိမ့်သိမ့်ရတဲ့အခါမှာသူမကစုံပိုင်းနေရာကနေပါဝင်အားဖြစ်ပေးခဲ့တာပဲဖြစ်ပါတယ်။မင်းချစ်သက်ကမကီတတ်ခြင်းတွေကရန်နဲ့တောင်းဝကြည့်ပြီးသူမတစ်ချက်မှားတာနဲ့ကလည်းမှားသွားနိုင်တာပဲဖြစ်ပါတယ်။သူမတို့မှချိန်ချေရဟဆယ်တွေလောက်ကြရပြီးမြားကြီးတောင်းဝကြည့်ကြောင်ပြောခဲ့ပါတယ်။သူမတို့အတွက်တာဝန်ကြီးတဲ့အတွက်ပို့ပြီးတော့ကယူဆိုင်ပြီးလုပ်ခဲ့ရပဲဖြစ်ပါတယ်။သူမကစိတ်လှုပ်ရှားတာမျိုးမရှိပေမဲ့သူမကမြမတယောက်အနေနဲ့မြမတပင်စီယုံဖို့ကနေပြီးတော့မြမကိုစားပြုနေနဲ့မြမဝတ်စုံမြမညီချင်းမှုဟန်အစစ်နဲ့ဆိုင်ဝင်းကြီးရှိမှကိုရင်တီကိုရင်ဆို live performance လုပ်ပေးရမြမပဲရှိပြီးနိုင်ငံတကာလည်းမှလက်မထောင်နိုင်ပြီးငါတို့မြမတွေမှဒီလိုမျိုးရည်ချင်းတွေရှိတာကိုပြသခွင့်ရတဲ့အတွက်ရန်လေကိုယူကြောင်ပြောခဲ့ပါတယ်။သူမတို့ကထိုင်းနိုင်ငံကထရီစင်ချာမှာ၃ရက်ဖျော်ဖြေရတာဖြစ်ပြီး၃ရက်လုံးမှာရန်တဘောကြကြပြီးချီးကျူးကြပါတယ်။သူကရန်နဲ့ပီတီဖြစ်ရပြီးမြမဆိုရာနဲ့လက်ခုပ်တန်တွေကြဲကြီးနဲ့ချီးမြှောက်ပေးကြတော့သူမကရန်နဲ့ဝမ်းနဲ့ဝမ်းသာဖြစ်ပြီးပျော်စွာဂုဏ်ယူပါတယ်လို့ပြောခဲ့ပါတယ်။သူမရဲ့ဖြစ်ချင်ဆုံးစန္ဒတွေထဲကထုတ်ခုဖြစ်ပြီးခုလိုမျိုးနိုင်ငံတကာလည်းမှာကိုကမြမဆိုရာကိုပြသပြီးမြမဂီတကိုမြမဝတ်စုံလေးနဲ့ဆိုင်းဝိုင်းတွေရန်ဆိုခြင်းနဲ့အိမ်မက်ရှိခဲ့ပြီးအခုဆိုရင်တစုံတစားပြီးခဲ့ပြီးလို့ဆိုပါတယ်။သူမကိုသူမအရန်လဲကိုယူပြီးဒီချက်ပို့ပြီးကြိုးစားမှာဖြစ်ကကပနဲ့မှမြမဆိုရာပို့ပြီးတော့လက်မထောင်နိုင်အောင်ဒီကကတော့မြမရဲ့မဟာဂီတတွေကိုကပအလဲမှာဝိဝိကြွကြွနဲ့လက်မထောင်နိုင်အောင်ပို့ပြီးတော့ကြိုးစားပေးပါမယ်ဆိုပြီးပြောခဲ့ပါတယ်။လူငယ်တွေလည်းမြမယူရနဲ့ပတ်သက်ပြီးတော့အကပဲဖြစ်ဖြစ်ဆိုပဲဖြစ်ဖြစ်လူငယ်တွေထိမ့်သိမ့်တဲ့လို့မြင်ပြီးလူငယ်တွေထိမ့်သိမ့်မှသာပဲခုမြမရည်ကျင်းမှုအဝိနေတွေကမပြောင်းမပြတ်ပဲဆက်ပြီးရှိနေမှာဖြစ်တဲ့အတွက်သူမတို့လိုလူငယ်တွေမှာအများကြီးတောင်းဝန်ရှိကြောင်းပြောခဲ့ပါတယ်။သူမကသူမကိုယ်တိုင်ကောင်းဆုံးကြိုးစားပြီးထိမ့်သိမ့်ပေးပါမယ်လို့ဆိုပါတယ်။မြမဝတ်စုံတဲ့ကိုသူတို့ကတည်ယူတရတက်ပုံလာရိုက်ကသူမကိုတည်တာမတည်တာတဲ့မြမဝတ်စုံဝတ်တာကိုသဘောကျကြပြီးသူတို့ကသူမရဲ့စပင်ရှိကြီးကိုအတိခတ်သဘောကျကြောင်းပြောပြခဲ့ပါတယ်။အဲ့ဒီအတွက်သူမကဝမ်းသာပြီးပြောရကြောင်းပြောခဲ့ပါတယ်။မြမလူငယ်တွေလည်းကိုယ်နိုင်ငံရဲ့ရိုးရာနဲ့ရည်ချင်းမှုများကိုဆက်လက်ထိမ့်သိမ့်သွားတက်ပါတယ်။ခဲပရိသတ်ကြီးတို့ရဲ့ဆိုရမီချစ်သက်ကတော့မြမရိုးရာရည်ချင်းမှုနဲ့ပတ်သက်ပြီးနိုင်ငံတကာလည်းမှချပြနိုင်ခဲ့တာပဲဖြစ်ပါတယ်။အဲ့ဒီအပေါ်ပရိသတ်ကြီးတို့ရဲ့အမြင်လေးတွေကိုပြောပြခဲ့ကြပါဦးနော်။ကျေးဇူးတင်ပါတယ်ရှင်။